ဒီတခါထပ်မံတင်ဆက်မှာကတော့ကင်းဝွန်ဝင်းကြီးရေးတဲ့ကုန်းပေါင်ကြီးနေမိကြံပဲဖြစ်ပါတယ်နားဆင်ကြည့်ပါဦး လေကျော်မြတ်တော်သက်ကွာသုံးပြားခင်းနဲ့ကျဲချင်းနဲ့ချင်းမကြီးကျဲလီဒီသာဤစကြဝလာရာသာတဲ့ရာသာကျွန်းတကလည်းလက်ရမြာကျော်သဘူလိုပြောလိုက်ရင်သဘောကြကြဦးနိုင်လို့ချရတဲ့ကျွန်းတကရာသာဤကျွန်းမလည်းကဏ္ဍလောဇာမောရီယောဇာ သောတိနဂရတိုင်းကျိန်းတုံစေဝစေယဝတ္တနာကံမောဇာမူနယ်လေကြောင်းလည်းမောရမောင်ပဲချိန်လိုက်ရင်ကျဲလက်တံကျဲလီရီသာသာသနာထုံးလေနိုင်ငံတော်ပြင့်မကြီးမြစ်တလာကြောကိန်းရမျောဒီကိုကိန်းရပြန့်ရှဲလူအကြံခက်သည်ဟုညွန့်မြတ်ဒီစကလားထဲ့စရာတွင်နေရာဒုက္ခ นับญาติสาธุเจอุรวยเอกราชาชาจีกาเตชาทวามีณฤตอรีสนิโจฐีทีนี้ยี่ชาชาเปียปะทีนมัยใต้อถวยฤวะหวยมีมายงเลยฤอมันตะไลยะมะจองနိုင်ငံအလုံးချောက်ချာတော့ကိုလေယုံမိတောင်းဝင့်ကြီးရောက်ပြီမို့ နောက်နကဘုံမြေအုပ်ဘုံနဲ့ရွှေဘုံသုံးသူတကွထူသည်တွင်မတူနှုံးတောင်ဟုံးရှိန်တော်မောက်ပြီလျင်၆ချင်းရှင်ဦးရဲ့စင်မှုများနဲ့ရဲကျူးအောင်စီတလုံးနာတီလိုပဲဂုံကြီးမငဲစိုက်ထောင်ခဲ့သည်နိုင်ငံချက်ရွှေဘုံမြို့ရံပြေပါကိုထိုးထိုးပြေအောင်ဘဲ့နယ်ပဲဆောင်တော်လဲ ကုန်းမောင်စိုးကဦးနှိမ်လို့ချရတဲ့မြို့များမကိုက်ရွေကုန်ပါ